မန္တလေးအမျိုးသားရေးဒပိတ်ဦးဆောင်တန်ခါနဲ့လူပုဂ္ဂိုလ်များကိုဒီကနေ့နိုဝင်ဘာလ15ရက်နေ့မှာ17ကြိမ်မြောက်ရုံးထုတ်စစ်ဆေးခဲ့ပါတယ်။ရုံးကြီးမှာကိုကျော်မျိုးရွှေပါဝင်တဲ့လူပုဂ္ဂိုလ်များကိုဆွဲဆိုထားတဲ့အမှုတွေမြို့နယ်အုပ်ချုပ်ရေးမှူးဦးစီတူအောင်ကိုစစ်ဆေးခဲ့ပြီးဦးဆောင်တန်ခါတော်များအမှုမှာတော့တရားလိုတက်တီအားလုံးကိုစစ်ဆေးပြီးခဲ့ကြောင်းသိရပါတယ်။ဒီနေ့ရုံးကြီးနဲ့ပတ်သက်ပြီးချမ်းမြသာစီမြို့နယ်တရားရုံးပြန်ကြားရေးအရာရှိတွဲဘက်မြို့နယ်တရားသူကြီးဦးကျော်စွာလင်းကမီဒီယာများကိုအခုလိုပြောကြားခဲ့ပါတယ်။ဦးစီတူအောင်ကိုဆက်လက်စစ်ဆေးဖို့အတွက်2019ခုနှစ်နိုဝင်ဘာ20ရက်နေ့နောက်တစ်ပတ်ပုံတရုံနေဘူးအဲ့ဒီအမှုကိုချင်းဆိုနောက်တစ်မှုကကြတော့ဒီမြို့နယ်တရားသူကြီးတော်မင်းမြတ်လူကြီးခုံမှာစစ်ဆေးနေတဲ့အမှုပဲသူကတော့ရဲစွေကြီးမှုအမှတ်942ရဲဆောင်2019အမှုအဲ့ဒီမှာဒီနေ့စစ်ဆေးတာကမန္တလေးတိုင်းသာသနာ့ရေးဦးစီးမှုဥက္ကမောက်တင်ကိုစစ်ဆေးတာစစ်ဆေးတော့ကြတော့အဲ့ဒီအမှုမှာတရားလုံးနဲ့တရားလူပဲသက်တည်အားလုံးစစ်ဆေးတာပြီးဆုံးသွားပြီးဆုံးသွားတော့ကြတော့ကျွန်တော်တို့ဒီဆွဆွဲခံရသူတွေအပေါ်မှာဒီဆွဆွထားတဲ့ပုံဥပဒေပုံမှန်ရင်းနဲ့ပတ်သက်ပြီးဆွဲချက်တင်ရင်တင်မတင်နှစ်ဖက်ရှောင်လဲချက်ကြားလာအဲ့ဒီလိုကြားလာဖို့အတွက်ရုံချင်းကိုနိုဝင်ဘာလ22ရက်နောက်တစ်ပတ်ပေါ်တဲ့ဦးနေအဒီနေကိုကျွန်တော်ကချင်းဆိုပါမန္တလေးမြို့ချမ်းမြတာစီမြို့နယ်ကျွလုံးဦးဆောင်ရက်ွက်ဖရာကြီးအနောက်ဘက်မှရှိသာသနာ2500ဘိမ်မှန်မှာဖွင့်လှစ်ထားတဲ့သပိတ်စခန်းကိုဩဂတ်လ5ရက်မနက်2:15မိနစ်ခန့်ကတိုင်းဒေသကြီးအစိုးရလမ်းညွှန်မှုနဲ့ပူးပေါင်းအဖွဲ့ကဝင်ရောက်ရှင်းလင်းရာတန်ခါ17ပါးနဲ့အမျိုးသမီး2ဦးကိုထိန်းသိမ်းခဲ့ပြီးဖမ်းဆီးရမိတဲ့တန်ခါ17ပါးနဲ့6ပါးကိုဩဂတ်လ9ရက်မှာစတင်ရုံးထုတ်စစ်ဆေးကဩဂတ်လ23ရက်စတင်မှလ6ရက်တို့မှာစစ်ဆေးနေခြင်းဖြစ်ပါတယ်။တပိတ်စခန်းဦးဆောင်တန်ခါ10ပါး2ဦးမှာဖမ်းမခြင်းမရှိသေးကိုခရိုင်သာသနာရေးဦးစီးမှုကတရားလိုပြုလုပ်ဆွဲဆိုထားသလိုဦးကျော်မျိုးရွှေပါဝင်တဲ့လူပုဂ္ဂိုလ်9ဦးကိုလည်းမြို့နယ်ထွေးအုပ်ကတရားလိုပြုလုပ်ကပုံမှန်905ခါဝေးနဲ့အတိအသီးဆွဲဆိုထားခြင်းဖြစ်ပါတယ်။နောက်ရုံးကြီးကတော့လာမယ့်နိုဝင်ဘာလ22ရက်ကိုဆက်လက်ချိန်ဆိုထားကြောင်းသိရပါတယ်။